ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတဆောင်းအပိုင်း9တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်။ဩဘဝဖြောင့်ချောင်းတစေတဆောင်းကိုပြောခဲ့တာ။ဘဝဖြောင့်ချောင်းတစေတဆောင်းဘဝဖြောင့်ချောင်းတစေတဆောင်းနဲ့ပြောခဲ့တာ။ဖုံဖုံရဲ့ဘဝလောကမှာရှိကြတဲ့လူတွေရဲ့ကိုယ်ပိုင်ဝန်ကျင်မှာရှိကြတဲ့လူတွေရဲ့ဘဝဖြောင့်အောင်ပြောပြတာပါဘဝဖြောင့်ချောင်းလို့ပြောတာအများအပြားကတော့ဘဝကောက်ချောင်းလို့သုံးကြပါတယ်ဘဝကိုအကျန်းအဖျင်ပုံဖော်ကြတာကောက်ချောင်းလေးတွေစချစ်ပြီးဖော်ကြတို့ပကြီးစကားသုံးသုံးပြီးဘဝကောက်ချောင်းလို့သုံးကြဖုံဖုံကတော့ဘဝမှာကိုယ်ဘဝအတွက်ဖြောင့်တဲ့ဖြောင့်အောင်ကိုယ်ဘဝလူပဲတခြားပုဂ္ဂိုလ်တွေရဲ့ဘဝလမ်းကြောင်းဖြောင့်တဲ့ဖြောင့်အောင်အဲဒစီဒစောင်းကျုံဝါဆောင်ဝါလေးတွေကိုပြောပြပြီးတဲ့တဘောပဲငယ်ကလေးကစပြီးတော့အမိဝမ်းကောင်းကိမ့်မှုကစပြီးပြောလာခဲ့တာအဲဖုံဖုံတိန်ကျောင်းကအကြောင်းလေးတွေပြောတယ်တနစ်ပေါ့လေကျောင်းလေးရတာကလေးအွယ်မူဂျူလည်းပြောလို့ရတယ်တငယ်တန်းလည်းပြောလို့ရတယ်ဖုံဖုံဘဝမှာကကျောင်းစနေကာကြီးခါခွေဝါလုံးကစရေးရတာကတော်တပံရရေဦးတိုက်တဲ့ဖုံဖုံတိန်ရဲ့အကြောင်းဆရာတော်ဦးတိန်နာအဲ့ဒီကအရွယ်ရောက်လာလို့ရှိရင်အတန်းကြောင်းထားကြဖုံဖုံတိန်ကြောင်းကအသင်အပြကောင်းတယ်ဆရာတော်တန်ဃာတော်တွေဆိုတော့စီကံလည်းရှိလက်ရည်လည်းလာတယ်အဲဖုံဖုံတို့ကြောင်းကဒါဖုံဖုံတိန်ကြောင်းကဒါဖုံဖုံတို့ကမူလာတန်းကြောင်းအနေနဲ့ဖုံဖုံတို့တော်တပံရက်ွက်ရဲ့တောင်ဘက်မှာထုံးဖို့ရက်ွက်ဆိုတာရှိတယ်အဲ့ဒီထုံးဖို့ရက်ွက်ကထုံးဖို့ကြောင်းလို့ခေါ်တဲ့အခြေခံမူလာတန်းကြောင်းသူငယ်တန်းတန်းနှစ်တန်းသုံးတန်းလေးတန်းအဲ့ဒီကြောင်ကိုပြောင်းရတာပေါ့လေဖုံဖုံတို့ကသူငယ်တန်းမနေရတော့ဘူးတန်းကစရဘဝကိုဖြောင့်မှုရအတွက်ဆရာသမားတွေကဘဝကိုပြည့်ပြင်ပြီးတဲ့တကယ်အဓိကပုံကူကြီးပဲအိမ်မှာဆိုရင်တော့မိဘပေါ့ကျောင်းမှာဆိုရင်တော့ဆရာပေါ့ကျောင်းသူကျောင်းသားကျောင်းနေတဲ့အရွယ်မှာမိဘနဲ့နေရတဲ့အချိန်ရဲ့ဆရာနဲ့နေရတဲ့အချိန်ရဲ့ဟာဟိုအချိန်ပိုင်းအဖြစ်ဒါမပြောဘဲနဲ့ရက်ပိုင်းအဖြစ်ပြောရင်365ရက်မှာကျောင်းပိတ်ရက်တော့ပဲဆရာဆရာမနဲ့မတွေ့ရဘူး။ကျန်တဲ့ရက်တွေမှာဆရာဆရာမတွေနဲ့တွေ့နေရတာ။တရမ်းရောက်ရ။ဖုံဖုံတိန်ကျောင်းကနေလာတဲ့သူဆိုတော့လရေလအောင်တင်းလို့လရေလတယ်။ဟဲဆရာတော်တန်ဃာတော်တွေကိုယူသေးလို့ဘုရားတရားတန်ဃာယူသေးလို့မိဘဆရာသမားယူသေးလို့ဒါတွေကစိတ်တက်တက်ပါလာပြီးသား။ယူသေးတာပဲ။အတန်းကြောင့်ရောက်တော့တရန်ကဆရာမလည်းယူသေးတာပေါ့နည်းနည်းလေးပဲကွာပါတယ်ဖုံဖုံတိုင်ဟန်ဆရာတော်တန်ဃာတော်ကိုယဟန်တော်ကြီးဆရာမကတော့အင်ညာတီထောင်လူတို့ဘောင်မှာနေတဲ့အဲတန်တမီးတွေရဲ့အမေပေါ့ခုကိုဆရာမကြီးရှိပါသေးတယ်တကယ်လို့အပြစ်ပြောခဲ့ရင်လည်းဆရာမကြီးကိုအပြစ်ပြောတာမဟုတ်အပြစ်ပြောတဲ့လေတံမျိုးပါကိုငယ်တုန်းကကိုအတွေးနဲ့ကိုဟာကိုချင့်ချိန်ပြီးတော့ကိုစိတ်ကူးနဲ့ကိုတွေးခဲ့တာတွေပြန်ပြောပြတာဖုံဖုံတို့လူတွေကိုကြည့်တော့လူတွေဟာမျိုးမျိုးပဲတယောက်နဲ့တယောက်မတူကြတချို့ကလည်းညံကောင်းလိုက်တာတချို့ကလည်းညံနေလိုက်တာအဲတချို့ကလည်းတွက်လက်ချက်ချလိုက်တာတချို့ကလည်းအေးအေးဆေးဆေးနေလိုက်တာအေးအေးဆေးဆေးနေတာကပဲညံကောင်းတာနဲ့ညံနေတာကကွာသွားပြန်ပဲရှိတာပဲအလိုတွက်တွက်လက်လက်နေတာကပဲလိမ္မာပြီးတွက်တွက်လက်လက်ညံကောင်းပြီးတွက်တွက်လက်လက်ရှိသလိုဆိုးပြီးတော့တွက်တွက်လက်လက်ဒီလေရှိတာပဲကလေးတပါးထဲပါကလေးတပံဝါဒီလိုသားဆိုရင်ဆရာသမားကောင်းပြည့်ပြင်ပေးတဲ့သူမရှိဘူးလူကြီးဘဝကြရင်လည်းပဲဒီလိုပဲတွတ်တွတ်လွတ်နဲ့ဆိုးတာတွေဖြစ်ချင်းဖြစ်နေမှာတွတ်လက်တာကအမှုအရာဆိုးတာကောင်းတာကစိတ်တက်ပိုင်းဆိုင်ရာဖြည်းဖြည်းနေနေကအမှုအရာပင်ကိုပါလာတာသူ့ဘဝတမသူ့ဘဇရာပေါ့ဆိုးတာကောင်းတာကစိတ်တက်ရေးရာတငယ်ချင်းထဲမှာကိုပဲမတူတချို့ဖြည်းဖြည်းစီစီလုပ်နေတဲ့လူရှိတယ်။တချို့မြန်မြန်ဆန်ဆန်လုပ်တဲ့သူရှိတယ်။အလုပ်တွေလုပ်ကြ။မတူဘူးပေါ့။ခုအသက်ရွယ်ရလာမှရဟန်းတန်ဃာချင်းချင်းမှလည်းအမှုရာကတော့ကြွားကြတာပဲ။ရှိတာပဲရှိတာပဲအဲ့ဒါ။ဟိုစိတ်တက်ရေးရရှိသလိုကြွားတာရှိသလိုအမှုရာရေးရလည်းကြွားတာ။အဓိကထားပြောချင်တာကအဲ့ဒီတဒန်းအရွယ်တုန်းကမှတ်မှတ်ရရရိုက်ခံရတယ်။အတန်းရှိထွက်ပြီးရိုက်ခံရတယ်။မရိုက်မခံနိုင်ဘူး။ဖုံဖုံကရိုက်ကိုမခံဘူး။ဒါပေမဲ့ဖုံဖုံကရိုက်မခံဘူးဆိုတော့ဘသူကရိုက်ခံနေလို့ဆို
ဒီပြင်းတငယ်ချင်းတွေကြတော့အံ့ဩစရာကောင်းတာသူတို့ကြည့်ရတာအရိုက်ခံနေတဲ့သူတွေလားလို့အဲ့လိုတောင်ထင်ရတယ်။နောင်ကျမှမေးကြည့်တော့အချင်းချင်းစကားပြောကြည့်အသက်အရွယ်ရလာလို့မေးကြည့်တော့ဘယ်အရိုက်ခံနေမှာတုန်းကွာလို့အဲ့လိုသူတို့ပြန်ဖြေကြတယ်။ဖုံးဖုံးအရိုက်မခံနိုင်ဘူးလူတိုင်းလည်းအရိုက်မခံနိုင်ဘူး။ဒါပေမဲ့အရိုက်မခံနိုင်ခြင်းမခံနိုင်တာချင်းတူတူဘာကွာသွားတုန်းဆိုတော့သူတို့အရိုက်မခံနိုင်ဘူးကြီးကတမျိုးကြီး။စာမရလို့ရိုက်တယ်။နောင်နေရစာရအောင်ကြက်လားဆိုမချက်ကစားလို့ရိုက်တယ်ပြေးလို့ရိုက်တယ်ဟိုးအမြင့်မော်တက်လို့ရတယ်ရိုက်တယ်ရေကံမော်တက်လို့ရိုက်တယ်ကျောင်းဝင်းနေရံမော်တကုတ်ကတ်တက်လို့ရိုက်တယ်ရိုက်တခါခံရပြီနေလိုက်ပေါ်ဒါဒီမလုတော့နဲ့ဘာမို့သူတို့ထပ်လုတာသူတို့ထပ်လုတာပဲဖုံဖုံစိတ်နဲ့သာနိုင်ကြည့်နော်တခါရိုက်ခံရဒါကြောင့်ရိုက်ခံရတော့မလုတော့ဘူးပေါ့မလုတော့ဘူးပေါ့ဘာလုံးမတော့လားကောင်ဆရာဆရာမပဲကိုကောင်းစေခြင်းလို့ရိုက်တာကိုသိတာဒါကြောင့်ရိုက်တယ်မလုတော့ဘူးပေါ့ဒါသူတို့ကြတော့အံ့စရာကောင်းတာအဲ့လိုကိုအယိုက်ခံခံနေတာငယ်တုန်းကတော့ဒီအတွေးသာရှိတာအဖြေမရှိဘူးပေါ့အတွေးသာရှိတာသူတို့ပြောမပြောပြဘူးပေါ့လေဖုံးဖုံးကြတော့ဘလို့ကြောင့်ရိုက်ခံတာလို့ဆိုတော့မဟာရိုက်ခံတာစာအုပ်မဟာရိုက်ခံရတာအဖြေစာအုပ်တင်တော့အမှန်နဲ့ရာစာအုပ်မှရိုက်ခံရတာစိတ်ထဲမှာတော်တော်ခံစားရတယ်ဖုံဖုံတိမ်ကြောင်းကလေးကလုံးဝရိုက်မခံရအောင်မေးလာဆရာသမားရိုက်ဆုံးမှတာကိုအပြစ်မမြင်ပါဘူးခုလဲဆရာမကြီးရှိနေသေးတယ်ဖုံဖုံတို့တန်းကဆရာမကြီးရန်ကုန်မှာရောက်နေတယ်လို့ကြားဆရာဆရာမတွေကျောင်းသားတွေကိုလိမ္မာစီကျောင်းလိုက်ရိုက်တာအပြစ်မမြင်ဘူးဒါပေမဲ့ကိုယ့်ဘဝမှာအဲ့လိုမှရိုက်ခံလိုက်ရတာကြီးကိုတော့စိတ်ထဲမှာတော်တော်ခံစားဖြစ်ဟုတ်စိတ်တည်းမှာတော့ဆရာဆရာမတွေကမှန်အောင်နည်းနည်းလေးဂယုစိုက်ပါလားဆိုတော့တွေ့ကြည့်တော့သူတို့တွေလည်းသူတို့လည်းအရင်တီထောင်လူတို့ဘောင်မှာနေတဲ့သူတွေပဲ။သားရည်သမီးရည်စီးပွားရည်လူမှုရည်တခြားအရေးတွေလည်းရှိမှာပဲပြေးလေတာမပြေးလေတာလည်းရှိမှာပဲ။အိုးစိတ်ရှုပ်နေတဲ့အချိန်ဆိုတာလည်းရှိမှာပဲ။အဲ့လိုထိတဲ့ဖုံဖုံတို့ကဖြေသာခဲ့ပါလေ။ငယ်တုန်းကအဲ့လိုမသိပေမဲ့တော့ကြီးတော့ဖြေသာတာပေါ့လေ။ငယ်တုန်းကတော့အော်ဆရာဆိုတာရိုက်မှာပဲဒါပေမဲ့ငါဘာလို့မရိုက်ခံမဟုတ်ဘဲနဲ့အယိုက်ခံရတယ်ငါကောင်းရတဲ့နဲ့ဆိုးတယ်ထင်ခံရတယ်ငါမှန်ရတဲ့နဲ့မားတယ်ထင်ခံရတယ်ဆိုပြီးအဲ့လိုစိတ်ထဲဖြစ်ခဲ့ကြတာများဖုံဖုံတို့ဘဝနဲ့ချီပြောရင်အယိုက်ခံရခဲ့တယ်အယိုက်လည်းမခံရဘူးတကယ်လို့များအယိုက်ခံရရင်လည်းကိုမားလို့အယိုက်ခံရင်တသက်လုံးမမအောင်ဘူးဩအဲ့ဒီမှာလေနောက်ပိုင်းနောက်ပိုင်းမှာအသည့်တွေဝင်လာဘုန်းတော်ကြီးမြတ်စွာဘုရားကတိမြင်းတိန်နဲ့တူပါလေတရားဟောမြင်းတိန်ကသူ့အကြောင်းပြောတာပေါ့အရှင်ဖုရားအရှင်ဖုရားယဟန်တော်တွေကိုဘလို့ဆုံးမပါသလဲဖုရားတပည့်တပန်းတွေကိုဘလို့ဆုံးမပါသလဲဖုရားဘုရားရှင်ကိုတော်မြတ်ကြီးကငါအမောင်းအသင်းသင်္ကန်းရောဘလို့များဆုံးမသလဲသိမြည်တယ်ဩကြာဖို့တန်လေးဥွေးလိုက်ကြာဖို့တန်လေးပေးလိုက်ယုံနဲ့အတန်လေးပေးလိုက်ယုံနဲ့ပြေးမဲ့မြင်းမျိုးဆိုအတန်လေးပေးလိုက်ကြာဖို့အရောက်အရောင်လေးကိုပြမပြီးမဲ့မြင်းဆိုရင်အရေးအယောင်လေးပြလိုက်တာကြာဖို့အတန်လေးပြီးမှပြီးမဲ့သူဆိုအတန်လေးပြီးလိုက်တယ်နောက်ဆုံးကြာဖို့နဲ့ရိုက်လို့ထိမှပြီးမဲ့မြင်းဆိုရင်လည်းကြာဖို့နဲ့ရိုက်လိုက်တာနောက်ဆုံးရိုက်တာတော့မှတာတာရိုက်မှပြီးမဲ့မြင်းဆိုတာတာပဲရိုက်တယ်နာနာရိုက်မှပြီးမဲ့မြင်းဆိုနာနာရိုက်တယ်နောက်ဆုံးဘုရားအကုန်လုံးပြောလိုက်မယ်ရိုက်လည်းမပြီးမဲ့မြင်းဆိုရင်တတ်စားလိုက်တယ်ဒါလိုပဲပြောလိုက်ရမှာမဟုတ်လေတတ်စားတယ်အဲ့ဒီမှာတင်ဘုရားရှင်ကိုရောမြတ်ကြီးကတပိသတံဝကတွေသန္တရာဒုက္ခကလွတ်ရလွတ်ကြောင်းနိဗ္ဗာန်ရောက်ကြောင်းအချင်းကောင်းတွေကိုဟောဖို့ညွန်ပြဆုံဆုံးမတဲ့အခါမှာအဲ့ဒီမြင်းတိန်ပြောတဲ့အတိုင်းပဲပြန်ပြီးတော့ဘုန်းတော်ကြီးမြတ်စွာဘုရားဟောတယ်။ဒီတို့တပိတွေကိုလည်းပဲအတန်ပေးရုံဆိုအတန်ပဲပေးလိုက်တဲ့အရေးအယောင်ပြရုံဆိုလေအရေးအယောင်ပဲပြ။တချို့ပုဂ္ဂိုလ်တွေကအတန်လေးပေးလိုက်ယုံတဲ့ကိုအိုးကို့လှုပ်เสียရှိတာတွေလှုပ်သွားတယ်အဲတချို့ပုံကိုယ်တွေကြတော့အရေးအယောင်လေးပြယုံနေပဲကို့အလုပ်တွေလုပ်သွားကြတာကို့သီလကို့တမာတိကို့ပညာလေးကျင့်သွားတယ်တချို့ပုံကိုယ်ကြတော့နည်းနည်းလေးနာအောင်ရိုက်မှလို့ပဲနာနာလေးအဲနည်းနည်းလေးရိုက်မှပဲသီလတမာတိပညာဖြည့်ကျင့်ရတယ်ဆိုရင်လေနည်းနည်းလေးရိုက်တယ်လို့မျိုးကိုစကားတော်နဲ့ရိုက်ပြရတာတရားတော်နဲ့ရိုက်ပြရရိုက်တာတော့မှတချို့ကနာနာရိုက်မှပြီးမဲ့သဘောမျိုးဆိုရင်တရားစကားတော်နဲ့နာနာလေးရိုက်ပြီးမောကပုရိသမောကပုရိသစသည်အားဖြင့်အရေးဆုံးအောင်ရိုက်မှဆိုရင်လည်းအရေးဆုံးအောင်ရိုက်ပြီးဖို့အရေးကြီးတာသီလတော်တွေကျင့်ဖို့အရေးကြီးတယ်တမာတိတွေကျင့်ဖို့အရေးကြီးတယ်ပညာတွေကျင့်ဖို့အရေးကြီးတယ်
သီလတမာရီပညာကျင့်ဖို့ပဲသီလတော်ရီကျင့်ဖို့အရေးကြီးတယ်တမာရီတော်ရီကျင့်ဖို့အရေးကြီးတယ်ပညာတော်ရီအရေးကျင့်ဖို့အရေးကြီးတယ်သီလတမာရီပညာကျင့်ဖို့ပဲအရေးကြီးဘုန်းတော်ကြီးမြတ်စွာဘုရားကမြင်းတိန်ကမြင်းတွေကိုလိမ္မာအောင်ဆုံးမတယ်လို့ဆုံးမတော်ဘူးဒါမြင်းတိန်ကိုဟောလို့မြင်းတိန်သိထားတဲ့အတိမြင်းတိန်သိထားတဲ့အတိညာနဲ့သင်လျော်အောင်ပြန်ဟောပြတာကိုနောက်ဆုံးပြောမရတော့တဲ့ပုံကူမျိုးကြတော့အရှင်ဒေဝရတ်လိုပုံကူမျိုးပေါ့အရှင်ဒေဝရတ်အဖွဲလိုပုံကူမျိုးကြတော့သတ်စားလိုက်တယ်ဆိုတာဘုရားရှင်ကိုရောင်မြတ်ကြီးကသတ်စားတယ်တော့ပဲဟုတ်မဆုံးမတော့တော့အားဖြင့်နေလိုက်တာကိုသတ်စားတယ်လို့ခေါ်ဩအဲ့ဒီမှာနေဆရာဆရာမတွေတန်ငယ်သမီးငယ်တွေအကြောင်းသူအကြောင်းသားတွေရဲ့ဘဝလမ်းကြောင်းကြီးဖြောင်းအောင်လို့ဆရာဆရာမတွေထဲပါမိပါတွေရောပေါ့တန်ငယ်သမီးငယ်တို့ရဲ့မိတွေမြစ်တွေရဲ့ဘဝလမ်းကြောင်းဖြောင်းအောင်လို့စီမံဆောင်ရွက်ကြတဲ့မိပါတွေကိုသားသမီးဟာဘလို့ကလေးလေကို့တပည့်ဟာဘလို့ကလေးလေအရေးကုံစုံအောင်ရိုက်မှဘဝလမ်းကြောင်းဖြောင်းမှလားအရေးပြယုံနဲ့ဘဝလမ်းကြောင်းဖြောင်းမှလားအတန်ပေးယုံနဲ့ဘဝလမ်းကြောင်းဖြောင်းမှလားအဲ့ဒါလေးကိုသိစေချင်တာအဲ့ဒါလေးကိုသိစေချင်ရှိပါတယ်ရှိပါတယ်တပည့်ထဲမှာလည်း2မျိုး3မျိုး4မျိုးရှိတာပဲအစုံ5မျိုးတိသားသမီးမှာလည်း2မျိုး2မျိုး3မျိုး4မျိုး5မျိုးတိရှိတာအဲ့တော့ဒီဘဝလမ်းကြောင်းဖြောင်းအောင်လုပ်ပြီးတဲ့ဆရာသမားတွေဘဝလမ်းကြောင်းဖြောင်းအောင်လုပ်ပြီးတဲ့မိဘတွေဟာဒါလေးတည်ထိုင်ရင်မတော့ကောင်းဘူးခုခေတ်သားတွေသမီးတွေကိုမိဘတွေကခုခေတ်သားတွေသမီးတွေကိုဆရာတွေကတပည့်တွေကိုဆရာတွေကအိုးကိုရိုက်တာဝါသနာပါတိုင်းရိုက်နေကြတဲ့ဆရာသမားတွေရှိတယ်အပြစ်မဟုတ်ပါဘူးကောင်းစေခြင်းနဲ့စိတ်ထားပါပဲဒါပေမဲ့မြင်းမထိန်တတ်တဲ့မြင်းတိန်ထိန်လို့ဘယ်မြင်းမှမယင်ကြည်သလိုမလိမ္မာသလိုအဲ့ဒါလိုများကိုကရိုက်ဆုံးမှမရမယ်လို့တထစ်ကြပုံတွေများတွက်ထားရင်ဆရာဆရာမတွေလည်းတူတူပဲမိဘတွေလည်းတူတူစကားပြောဆိုကြံ့ကြံ့တန်းတန်းနဲ့ကိုဆူဟဲငေါ့ဟဲပြောခဲဆူမသားသမီးကစာကျက်မယ်တပည့်တစ်ပန်းတွေကစာကျက်မယ်သားသမီးကလိမ္မာမယ်တပည့်တစ်ပန်းကလိမ္မာတယ်အေးငါဒီလိုပြောတာတော့မနေမရရအောင်လုပ်နေရတာဆိုရင်ဒီတရားစကားလေးများကြားရရင်နားလည်ပေးကြပါနားလည်ပေးကြပါကိုသားသမီးကဘလို့ပုံကူလဲဖုံးဖုံးဆိုရင်အရေးပြအထီးမခံနိုင်နားအဆူမခံနိုင်အရေးပြယုံနဲ့အယောင်မြင်ပြီးတော့ကိုပြေးပါတယ်ကွအတန်ပေးယုံနဲ့ကိုဟေးလို့ဩစရာမလိုပဲနဲ့ပြေးပါတယ်ကိုဘဝမှာကိုဘဝလမ်းကြောင်းတိုးတက်အောင်ကိုလှုပ်လာခဲ့တာပါလောကကြီးမှာဆင်းရဲတာချမ်းသာတာနဲ့မဆိုင်လူငယ်သားတွေတမီးတွေဟာဟိုငငယ်ရွယ်ရဆပြီး16နှစ်အစိတ်တွေလည်းတူတူပဲကိုကအဆူအငေါ့အပြော့အဆူအရိုက်အပုတ်โอ้บามาลงว่ามาคันอลุ้มมาคันญินเนี่ยตาตะมี้ดิฮะตะชู่มีบะดิก็ไอ้หลุย้ายล้นอาจิโลสูล้นอาจิโลเปียวล้นอาจิโลโกย้วยณีเดมีนนี่ရှိတယ်လမ်းကြောင်းလွှဲပြီးတဲ့မြင်းနေရှိတယ်ပြန်ပြီးနောက်ကိုဖနှောင်းနဲ့မြင်းနဲ့ကန်နဲ့မြင်းနေရှိတယ်ဩဘုရားရှင်ကိုတော်မြတ်ကြီးကသာသနာတော်မှာတပည့်တန်ဃာတွေကိုဘလောက်ကြည်ဝါတိုးတက်အောင်ဆုံးမတယ်လေလူရွနတ်ရွဗြမရွကိုရောက်ဖို့တင်မကပါဘူးအဲ့ဒါတွေကအဓိကမဟုတ်တော့ကိလေသာကုန်ခန့်ယဟန္တာဖြစ်ဖို့ကိလေသာတွေနည်းပါးပြီးအရိယသောတာပန်တက္ကရကအနာဂံတွေဖြစ်ဖို့ယဟန္တာတွေဖြစ်ဖို့ဒီဆုံးမတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကြီးတော်မှာဆုံးမပုံဆုံးမနည်းကိုအဲ့လိုလေးတွေအမျိုးမျိုးဆုံးမတာ။ကြောင့်ဆရာဆရာမတွေလည်းပဲဒီအတိလေးရှိရင်ရှိပါတယ်လေမေ့နေတာနေမှာရှိပါတယ်ဆရာဆရာမတွေပဲဟိုအထင်သေးတဲ့စကားပြောတာမဟုတ်ပါဘူးရှိမှာ။ဒါပေမဲ့ကိုသားရေးသမီးရေးစီးပွားရေးကြီးပွားရေးလူမှုရေးလောကပတ်ဝန်းကျင်အရှုပ်ထွေးတွေနဲ့အဲ့ဓာတွေကိုစိတ်ရှုပ်ပြီးတော့ဟဲဒီလူလဲအော်မရမယ်ဟိုလူလဲအော်မရမယ်ဒီလူလဲရိုက်မရမယ်ဟိုလူလဲရိုက်မရမယ်ဒီလူလဲဆူမရမယ်ဟိုလူလဲဆူမရမယ်ဆိုတဲ့အဲ့ဒီစိတ်သက်မျိုးနဲ့များတသမတ်ထဲဆုံးမရင်မြင်းတိန်ကောင်းပဲဖြစ်တော့မှာတော့မြင်းနေလိမ်မာအောင်လုပ်ပေးတဲ့သူပဲဖြစ်တော့မှာလေကိုလှုပ်ချင်ရလှုပ်တဲ့သူဖြစ်မှာပေါ့မိဘတွေလည်းဒီတိုင်းပဲကို့မိသားစုအရေးကို့လူမှုရေးအရေးတွေနဲ့ရှုပ်ရှက်ခတ်တဲ့အခါမှာကို့မိဘအရေးကို့လူမှုရေးကို့သားသမီးအရေးတွေနဲ့ရှုပ်ရှက်ခတ်နေတဲ့အခါမှာကိုဘလို့များကိုသားသမီးတွေကိုဆုံးမမလဲ။အော်ဒီအတိလေးရှိပင်ဘလောက်ကောင်းမလဲ။ဖုံဖုံလေးကြိုးစားကြည့်တယ်ကိုနားကလူတွေကိုကလေးကလေးလိုလူကြီးလူကြီးလိုလူငယ်လူငယ်လိုလူရွယ်လူရွယ်လိုယောက်ျားယောက်ျားလိုတစ်မျိုးမိန်းမမိန်းမလိုတစ်မျိုးအဲ့ဒါလိုမျိုးပဲဖုံဖုံကဆုံးမတာဝါသနာပါတယ်။တပြေးတည်းတစ်မျိုးတည်းတော့မပြောပါဘူး။အဲဒီလူကိုဒီလိုလေးဆုံးမဟိုလူကိုဟိုလူလေးဆုံးမလို့အဲဆုံးမပုံဆုံးမနီးလေးတွေဟာကိုယ်လည်းပဲဘုရားရှင်ကိုတော်မြတ်ကြီးမှမဟုတ်တာဖယံလောင်းမှမဟုတ်တာအဲ့ဒါပေမဲ့မြင်းတိန်ကြီးပြောသလိုသဘောကျပြီးတော့အဲ့လိုဆုံးမပြီးပါလေအမေဖေတို့ဆရာသမားတို့ဆရာဆရာမတို့ဩဥဆောင်နေကြတဲ့ခေါင်းဆောင်တို့
မိမိတို့ရဲ့တာသမီတွေကိုမိမိတို့ရဲ့တပည့်တပန်းတွေကိုမိမိတို့ရဲ့နောက်လိုက်တွေကိုကိုဘလို့ဆုံးမနေကြတယ်ဖုံဖုံတော့လေအဲ့ဒီတန်းအွယ်ကလေးကဆ iam မရိုက်ပြီးကလေးကငါဘယ်တော့မှလူကြီးဖြစ်ငါဘယ်တော့ဖြစ်ဖြစ်ဆ iam ဖြစ်ငါဘယ်တော့ဖြစ်ဖြစ်အသက်အွယ်ကြီးလာရင်ခေါင်းဆောင်ဖြစ်လာရင်ကိုဆုံးမခြင်းတို့ပုံသေးဒီလိုကြီးနဲ့တော့ငါပြောမယ်ဒီလိုကြီးနဲ့တော့ဆူမယ်ဒီလိုကြီးနဲ့တော့ရိုက်မယ်လို့အဲ့ဒီကလေးကိုကစိတ်ကလက်မခံနိုင်ဘူးအဲ့ဒီအတီလေးကြောင့်မို့ပဲအလုံးကိုကြီးစုကြီးပါတယ်အဲဆရာသမားတွေဆရာသမားတွေပြောပြတဲ့အတွက်ကိုပဲဆရာသမားတွေရှေ့ကလှုပ်ပြတာတွေကိုပဲမိဘတွေပြောပြတဲ့အတွက်မိဘတွေလှုပ်ပြတာတွေအတွက်အဲ့ဒါတွေကိုကြည်ပြီးတော့ဩကို့ဘဝကိုကိုဖြောက်အောင်မလို့သွားမလဲအဲသားတွေသမီးတွေကလည်းပဲလူတိုင်းတိုးတက်ခြင်းများတွေကြီးပွားခြင်းများတွေဆိုရင်အရင်မခံခြင်းနဲ့စိတ်ထားနဲ့အရင်မခံခြင်းယုံနေမကောင်းဒါကြောင့်တစ်ချက်ရိုက်ခံရရင်ဒါမကောင်းမှုဆိုဒါမလုပ်ယုံဘို့ဒါကြောင့်တစ်ချက်အပြောခံရရင်ဒါမကောင်းမှုဆိုဒါမပြောယုံဘို့အဲဒါတွေစိတ်ကူးလို့ရှိရင်ဒါကြောင့်အေးဒီလိုရိုက်ခံရရင်ဒါတွေစိတ်မကူးတော့တယ်လို့ပေါ့အဲ့တော့မလုပ်မပြောမအိုးအဲ့ဒီအတိုင်းအဲ့ဒီအတိုင်းလေးများမိမိတို့ကအရိုက်မခံပဲမခံရင်နဲ့စိတ်ဓာတ်နဲ့ညာအရိုက်မခံရအောင်နောင်အရိုက်မခံရအောင်နေသွားရင်ဘဝဖြောင့်တဲ့ဖြောင့်ကောင်းတဲ့ကောင်းတာပေါ့အေးအဲ့ဒီအတိလေးတွေမိမိတို့မှာဝင်သွားရင်သားသမီးတွေကလည်းကိုဖြောင်းအောင်သွားပါမိဘဆရာသမားတွေကလည်းဖြောင်းအောင်ဆုံးမပါဖုံဖုံတို့တော့ကိုကိုတိုင်းလည်းဆရာသမားဖြစ်တယ်ကိုကိုတိုင်းလည်းတပည့်လို့နှလုံးသွင်းပြီးတော့အရိုက်မခံရအောင်အဟင်းအဟောက်အယောင်မပြနိုင်အောင်ပဲအဲ့ဒါနဲ့ပဲဖုံဖုံတို့ကတော့ဘဝကိုဖြောင်းအောင်တဖြည်းဖြည်းနဲ့ပြောင်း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 လာခဲ့တာပါဒီတရားစကားကိုနားလည်ပြီးတော့မိဘဆရာသမားတွေရောလူကြီးသူမတွေရောခေါင်းဆောင်တွေရောအားလုံးနောက်သားတွေသမီးတွေရောတပည့်တပန်းတွေရောနောက်လိုက်တွေရောအားလုံးဩအရေးအယောင်ပြယုံနဲ့ကောင်းတဲ့ကောက်အောင်ဘဝဖြောင်းအောင်များသွားနိုင်ရင်ဘလောက်ကြီးပွားတိုးတက်လိုက်မလဲအောက်ကြနောက်ကြဖြစ်တဲ့ဘဝတွေကလွတ်ပြီးတော့အထက်တန်းကြကြမျက်နှာလပန်းလှလှဘဝတွေရရှိစံစားပြီးတော့နိဗ္ဗာန်တိုင်ထိကောင်းကျိုးချမ်းသာတွေစံစားနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း